1998ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ134တိန်းတန်းနေပြည်တော်စုမြန်မာနိုင်ငံတော်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနေတရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဦးမင်းတန်မှာဖက်ကြားခြင်းဖြစ်ပါသည်ပြည်မှုဆိုင်ရာအယူခံမှုတရားရုံးချုပ်တရားသူကြီးဦးအောင်မြင့်ရှိတွင်တိန်တန်းနှင့်ပြည်တော်စုမြန်မာနိုင်ငံတော်အပြန်အလှန်ခိုက်ရန်ဖြစ်ပွားခြင်းတစ်ဖက်နှင့်တစ်ဖက်အပြန်အလှန်ခိုက်ရန်ဖြစ်ပွားရ၌ကာကွယ်ခုခံပိုင်ခွင့်မရှိခြင်းဆုံးဖြတ်ချက်တရားခံတိန်တန်း၏အပြုအမူမှာတစ်ဖက်နှင့်တစ်ဖက်အပြန်အလှန်ခိုက်ရန်ဖြစ်ပွားစဉ်ပြုလုပ်ခဲ့သောအပြုအမူဖြစ်သည်မှာထင်ရှားပြီးထို့သောတစ်ဖက်နှင့်တစ်ဖက်အပြန်အလှန်ခိုက်ရန်ဖြစ်ပွားရ၌ကာကွယ်ခုခံပိုင်ခွင့်မရှိကြောင်းမောင်ကျော်ခနှင့်ပြည်တော်စုမြန်မာနိုင်ငံအမှုတွင်ထုံးဖွယ်ထားသည်တို့ဖြစ်ရာတရားခံသိမ်းတမ်းအပေါ်မူလရုံးကပြမှုထင်ရှားစီရင်ခဲ့ခြင်းမှာမာယွင်းသည်ဟုမဆိုတာပဲ။အေယဝတီတိုင်းတရားရုံးရှားပုံခရိုင်ပြမှုဆိုင်ရာအမှုကြီးအမှန်30မြင်းဆောင်69တွင်တရားခံသိန်းနှင့်အားပြမှုဆိုင်ရာဥပဒေဖြင့်ပုံမှန်304အရာအလုတ်နှင့်ထောင်နှံ6နှင့်ကြခံစီရန်အမိန်ချမှတ်ခဲ့သည်ကိုတရားခံသိမ်းနှံကမကြေနပ်၍ဤအယူခံမှုကိုတင်သွင်းသည်အယူခံတရားလိုအတွက်ဖြာပုံအချင်းထောင်မှတင်သွင်းသည်အယူခံတရားပြိုင်အတွက်ဦးတောင်စိန်လက်ထောက်ညွှန်ကြားရေးမှူးရှေ့နေကြုံရုံအမှုမှာကြိုက်လက်မြို့နယ်လဲစိတ်အုပ်စုပုတ်ကာရွာနေဦးချင်မောင်20ရက်5လ69ရက်နေ့ည9နာရီခန့်တွင်တရွာတဲနေတရခန်သိန်းနှန်းကဓာနှင်ထိုးခဲ့သည်ဖြင့်၎င်းဤစနီဒေါ်ညိုဤညာဘက်ပောင်တွင်နှစ်လက်မှခန့်ရှိဒဏ်ရာတစ်ချက်ရရှိခဲ့ကြောင်းကြိုက်လက်ရဲစခန်းသို့တည်င်းပေးတိုင်တန်းခဲ့သောအမှုဖြစ်သည်အယူခံတရားလိုကအယူခံအကြောင်းပြချက်များအဖြစ်တင်ပြရာတွင်အယူခံတရားလိုသည်လူ၄ယောက်ကအနိုင်အထက်စတင်ထိုးခုံရိုက်နှက်တပ်ပုတ်ခြင်းကိုခံခဲ့ရပြီးဒဏ်ရာ၄ချက်ရခဲ့ကြောင်းအယူခံတရားလိုနှင့်တေသူတော်ညိုမှာရန်ညိုးရန်စမရှိကြောင်းအယူခံတရားလိုသည်အသက်မသေးစေရန်တစ်ချက်တည်းသာခုခံကာကွယ်ပြီးထွက်ပြေးခဲ့ကြောင်းတေဆုံးသူဒေါ်ညိုဤတန်ရာမှာတစ်ချက်တည်းသာဖြစ်ပြီးတေခွင်းတေကွက်တွင်ရရှိခဲ့သောတန်ရာမဟုတ်ကြောင်းအယူခံတရားလိုအပေါ်ပြမှုဆိုင်ရာဥပဒေပုတ်မှာ304အရာထောင်ဒဏ်6နှစ်အပြစ်ပေးခဲ့သည်မှာညာစွာနှစ်နာကြောင်းစသည်ဖြင့်တင်ပြထားသည်နိုင်ငံတော်အတွက်လိုက်ပါဆောင်ရွက်သည့်ရှေ့နေကြုံရုံမှာလက်ထောက်ညွှန်ကြားရေးမှူးကလျှောက်လဲတင်ပြရာတွင်မူလရုံအမှု၌တရားခံသိမ်းနှံကဒေါ်ညူအားဓာနှင့်ထိုးခဲ့ခြင်းမရှိဟုထုတ်ကြေထားစေပါမူတရားလိုပြတက်သေးများ၏ထွက်ဆိုခြင်းများနှင့်တရားခံသိမ်းနှံ၏ဖြောင့်ချက်တက်သေးကံငှတို့အရာဒေါ်ညူအားသိမ်းတန်းကဓာနှင်ထိုး၍ညာဘက်ပေါင်းတွင်ဒဏ်ရာရပြီးရှင်ဒဏ်ရာကြောင့်သွေးလွန်ကဒေါ်ညူတည်ဆုံသွားခဲ့သည်ဟုပေါ်ပေါက်လျက်ရှိကြောင်း
တရခန်းသိန်းတန်ထမ်းမှာတွေ့တောင်စဉ်တဖက်နှင့်တဖက်ဆဲဆိုရန်ဖြစ်ခဲ့ခြင်းဖြစ်သည့်ဖြင့်တရခန်းတွင်ကာကွယ်ခုခံပိုင်권မရှိကြောင်းတိုင်းတရယုံကတရခန်းသိန်းတန်အပေါ်ပြစ်မှုဆိုင်ရာဥပဒေပုတ်မှာ304အရာပြစ်မှုထင်ရှားစီရင်ခဲ့ခြင်းမှာမာယွင်းမှုမရှိကြောင်းစသည်ဖြင့်လျှောက်လဲတင်ပြသည်အယူခံတရလိုသိန်းတန်ဤအယူခံအကြောင်းပြချက်များအရာတေသူတော်ညူမှာ၎င်း၏လက်ချက်ဖြင့်ဒဏ်ရာရတည်ဆုံးခဲ့သည်ဆိုခြင်းကိုအငင်းမပွားသည်မှာထင်ရှားသည်အယူခံတရလိုက၎င်းအနည်းဖြင့်ကာကွယ်ခုခံခဲ့ခြင်းသာဖြစ်၍အပြစ်မရှိကြောင်းမူလယုံအမိန်ကိုပယ်ဖျက်ပြီး၎င်းအားအမှုမှာအပြစ်အပြက်လွတ်တင်ပါကြောင်းတင်ပြထားသည်ထို့ဖြင့်၍အယူခံတရလုံ၏အပြုအမူသည်ကာကွယ်ခုခံပိုင်권တွင်အကျုံးဝင်သောအပြုအမူဟုတ်မဟုတ်သုံးသက်ရန်သာလိုအပ်သည်မူလရှင်အမှုကိုလှိလာကြည်ရာအချင်းဖြစ်နေကတရခန်သိမ့်တန်သည်၎င်းထမ်းမှာရရန်ရှိသောဈေးကြွေများကိုတေသူဒေါညိုကလာရောက်တောင်းခံခဲ့ခြင်းနှင့်ပတ်သက်၍ဆဲဆိုးရန်ကားခဲ့ရမှာဒေါညိုဤခင်မုံဦးချစ်မောင်တို့နှင့်ခိုက်ရန်ဖြစ်ပွားခဲ့ကြောင်းထို့သို့ခိုက်ရန်ဖြစ်ပွားစဉ်ဦးချစ်မောင်ကဓာလန်းနှင့်ထိုးခဲ့၍၎င်းကဓာနှင့်ပြန်ထိုးခဲ့ရာဦးချစ်မောင်ဤစနီဒေါညိုဤပေါင်ကိုထိသွားကြောင်ဒေါညိုသည်ထိုးတန်းရာကြောင့်သွေးလွတ်ကြောမာကြီးပြက်ပြီးသွေးလွန်ထိတ်လန့်သေဆုံးခဲ့ခြင်းဖြစ်ကြောင်းတရလုပြတသေးထွက်ဆိုးခြင်းများနှင့်တရခန်သိန်းနှန်းဤဖြောင့်ချက်တတိကံငါတို့အရာပေါ်ပေါက်တီကိုတွေ့ရသည်တရခံသိမ့်တန်းဤအပြုအမူမှာတစ်ဖက်နှင့်တစ်ဖက်အပြန်အလံခိုက်ရန်ဖြစ်ပွားစဉ်ပြုလုပ်ခဲ့သောအပြုအမူဖြစ်သည်မှာထင်ရှားသည်ထို့သို့တစ်ဖက်နှင့်တစ်ဖက်အပြန်အလံခိုက်ရန်ဖြစ်ပွားရ၌ကာကွယ်ခုခံပိုင်권မရှိကြောင်းမောင်ကျော်ခနှင့်ပြည်တော်စုမြန်မာနိုင်ငံအမှုတွင်ထုံးဖွဲ့ထားသည်သို့ဖြစ်ရာတရခန်သိန်းတန်းအပေါ်မူလရုံးကပြစ်မှုထင်ရှားစီရင်ခဲ့ခြင်းမှာမာယွင်းသည်ဟုမဆိုတာပေပြစ်တမ်းမှာလည်းပြစ်မှုနှင့်နိုင်စားသောညာလွန်သည်ဟုဆိုရန်ခဲရင်သည်ထို့ကြောင့်ဤအယူခံကိုပါလက်သည်